မင်္ဂလာပါ2020အထွေထွေရေကောက်ပွဲဟာပြီးခဲ့တဲ့နိုဝင်ဘာလရှေ့နေမှာအအောင်မြင်နဲ့ပြီးဆုံးခဲ့ပြီဖြစ်ပါတယ်ရေကောက်ပွဲရာလက်တွေဟာဆိုရင်လည်းတိုင်းနယ်ပြည်နယ်ဒေသအသီးအသီးမှာသွားလာရခက်ခဲတဲ့ဒေသတွေကလွဲရင်ထပ်ပေါ်နေပြီဖြစ်ပါတယ်ဆိုတော့ဒီ2020အထွေထွေရေကောက်ပွဲနဲ့ပတ်သက်လို့ဒီဘီကစုံစမ်းရရှိထားတဲ့အချက်လက်တွေအရဆိုရင်မြေသားဒီမိုကရေစီအဖွဲ့ချုပ်ပါတီအနေနဲ့တိုင်းနယ်ပြည်နယ်ဒေသအသီးအသီးမှာ2015ထက်သာလွန်တဲ့မဲရာလက်တွေ ယရှိနေပါလေဒီ၂၀၂၁ရေကြောက်ပွဲမှာမြေမီကန်သတင်းတောက်တွေမိတ်ဖက်မီဒီယာတွေပြီးတော့ကိုစလဲတွေရဲ့ပြောဆိုချက်တွေအရာဆိုရင်ဒီဗီကစုံစမ်းသိရှိထားရသလောက်မြေသားဒီမိုကရေစီအဖွဲ့ချုပ်ပါတီဟာမဲအပြတ်သက်နဲ့ကိုအ난ယရှိနေတာပါဒီအ난ယရှိတဲ့ပမာဏဟာလွတ်တော်မှာအဆိုအတက်တရက်ကိုဖွဲ့စည်းနိုင်တာထက်ကိုပိုပြီးတော့တားလွန်နေပါလေဆိုတော့ဒီ၂၀၂၁ရေကြောက်ပွဲမှာမြေသားဒီမိုကရေစီအဖွဲ့ချုပ်ပါတီရဲ့အနေနဲ့ဘလောက်ထိ မေဆနာနေမျိုးရိအနາຍရရှိခဲ့တဲ့လက်ဆိုတာကိုကြည့်အောင်ပါပထမအုပ်စုနေနဲ့ပြီးသူလွတ်တော်ကိုပြောပြကြပါတယ်ပြီးသူလွတ်တော်မှာဆိုရင်ကျမတို့ DVB ကစုံစမ်းသိရှိထားရသလောက်ပါနော်ဒါကတော့ UC ကတော့မထုတ်ပြန်သေးပါဘူးဒါပေမဲ့ DVB ကရရှိတဲ့အချက်အလက်တွေအရဆိုရင်ရန်ကုန်မှာကိုကိုဂျွန်တမျိုးတွေကလွှဲရင်44နေရဇလုံးကိုမြေသားဒီမျိုးစေအဖွဲ့ချုပ်ကအနາຍရရှိပါတယ်ဒါကတော့2009နေအတူတူပါပဲဒီရာလက်ကတော့ဇကားနေကိုကြည့်မယ်ဆိုရင်38နေရဇလုံးကို အနိုင်ရရှိပါတယ်ဒါ2015တုန်းက36နှစ်ရပဲနိုင်ရရှိခဲ့တာပါရှုံးနေခဲ့တဲ့မင်းခင်မေဆနာနှဲ့မြေကိုဒီ2020မှာပြန်ပြီးအနိုင်ရရှိခဲ့ပါဗျာမန္တလေးကိုကြည့်မယ်ဆိုရင်တော့ပြီးခဲ့2015တုန်းက30နှစ်ရနိုင်ခဲ့တယ်အခု2020အထူးရွေးကောက်ပွဲမှာတော့35နှစ်ရအထိအနိုင်ရရှိခဲ့တာကိုတွေ့ရပါတယ်ဟုတ်ကဲ့ဒီမန္တလေးမှာဆိုရင်ပြီးခဲ့2015တုန်းကဇေယျသီရိမေဆနာနှဲ့မြေပြီးတော့မိထီလာခရိုင်နယ်ကမေဆနာနှဲ့မြေတွေမှာ မြေသားတိမကူဆေအဖွဲ့ချုပ်ကရှုံးနေခဲ့မှုရယ်အခု၂၀၂၀မှာကြာတော့ဇေယသီမေဆန္နာနေမြေတမျိုးနယ်ကလွှင်ရင်ကျန်တဲ့မေဆန္နာနေမြေတွေမှာအနိုင်ရရှိခဲ့တာပါဒါကြောင့်၃၅နှစ်ကြာအနိုင်ရရှိခဲ့တာပါဘကိုးကိုဆက်ကြည့်မယ်ဆိုရင်မြေသားတိမကူဆေအဖွဲ့ချုပ်ပါတီအနေနဲ့ပြီးခဲ့တဲ့၂၀၁၅ရက၂၈နှစ်ရှုံးနေခဲ့မှုရယ်ဇီကုံမြို့နယ်ကိုဒီ၂၀၂၀မှာကြံပြေအနိုင်ရရှိခဲ့တာကိုတွေ့ရပါတယ်ဇီကုံကတော့သူက၂၀၁၅တုန်းကရှုံးနေခဲ့မှုတော့အခုတော့ဇီကုံမှာပြန်ပြီးတော့နိုင်လာတော့ ဒါကြတော့မြေသားဒီမိုကရေစီဖွဲချုပ်အနေနဲ့ပြောမယ်ဆိုလို့ရှိရင်၂၀၁၅တုန်းကရှုံးခဲ့တဲ့နေရာတွေကအခု၂၀၂၀မှာပြန်ပြီးနိုင်နေဆိုတော့တဲ့ရင်တွေထွက်ပေါ်ပြီးတော့တချို့အတီးပြူရတဲ့တဲ့ရင်တွေရှိနေတာပေါ့နော်။အဲ့ဒါမျိုးတော့ရှိပါတယ်။ဟုတ်ကဲ့။ဒါဘကိုးမှာအဲ့နိုင်ရရှိခဲ့တဲ့ဇီကုန်းမှာဆိုရင်မဲကတိတ်တောင်မကွာဘူးလို့သိရပါတယ်ဒီဆုံးသတ်သိရတာပေါ့နော်။ဒီအမေရိကန်တဲ့ရင်တော့ပြိဖို့ကျဲအရာဆိုတော့မဲဟာပြီးတုလို့တော့မာဒီ၁ခန်းဝင်ခြင်းတော့ပဲမြေသားဒီမိုကရေစီဖွဲချုပ်ကအ타ရရခဲ့တာပေါ့။ ဒါပေမဲ့ဒီ2020ရွက်ောက်ပွဲရလက်ရရတော့28မြို့နယ်စလုံးကိုအနိုင်ရရှိသွားပြီဖြစ်ပါတယ်။ဆိုတော့ EAWR ကိုဆက်ပြီးကြည့်အောင်ပါ EAWR မှာဆိုရင်လေပြီးကြတဲ့2015တော့25နေရအခု2020မှာတော့26နေရစလုံးကိုအနိုင်ရရှိတာဟုတ်ကဲ့အဲ့တော့ EAWR မှာចောင်းခွန်းက2015တော့ဆုံးနေကြတဲ့နေရတခုဖြစ်ခဲ့တယ်ဟုတ်ကဲ့ဖြစ်ခဲ့ပြီးတော့အခု2020မှာတော့ចောင်းခွန်းကိုပြောင်းပြီးတော့အနိုင်ရတယ်ဆိုတော့မြို့သားဒီမိုဆီဖွဲချုပ်အနေနဲ့ တချိ okay. ု့တိုင်းတွေမှာအနိုင okay, ်ရပြီးတော့တချို့ပြီးနေတွေမှာနည်းနည်းလက်လွတ်ခဲ့ရတယ်ဆိုတော့အချက်လက်တွေတွေ့ရတယ်ဆိုတော့ဆက်ပြေပြော့ဟုတ်ကဲ့ဘကိုးပြီးတော့အရာရိအရာရိပြီးတော့မကွေးမှာပေါ့နော်မကွေးမှာဆိုရင်လဲပြီးခဲ့တဲ့2015က29နေရစလုံးကိုနိုင်တယ်အခု2020မှာလဲ25မြို့နယ်စလုံးကိုအနိုင်ရရှိခဲ့တယ်ဒါတော့ခုနဟိုပြောဆိုနေကြတဲ့အတိုင်းတိုင်းလုံးကျွတ်နိုင်တယ်လို့ပြောရတာပေါ့နော်ဟုတ်ကဲ့ပါတနင်္ဂနွေကြီးကိုဆက်ပြီးကြည့်မယ်ဆိုရင်တော့ အထူးတัวပဲတနင်္လာကြီးကပြီးခဲ့တဲ့ရေကောက်ပွဲ2015တော့ကလည်းဆယ်မျိုးနယ်ဇလုံးကိုနိုင်တယ်အခုရေကောက်ပွဲမှလည်းဆယ်မျိုးနယ်ဇလုံးကိုနိုင်ပါတယ်ဆိုတော့တိုင်းဒေသကြီးတွေအကုန်လုံးပြန်ပြီးခြုံကြည့်မယ်ဆိုရင်ဒီ2010အထူးရေကောက်ပွဲဟာရာနှုန်းပြည့်နိုင်ပါတော့ထိပြီးသလိုတော့မှအနိုင်ရရှိခဲ့တာကိုတွေ့ရပါတယ်ပြီးနေရီကိုစက်ပြီးကြည့်အောင်ပါပြီးနေရီမှဆိုရင်တော့အခု DVB ကဆုံးဆန်းရရှိထားတဲ့အချက်လက်ပေါ့နော်ရှမ်းပြည်နယ်မှဆိုရင်730000အထိပြီးသလိုတော့မှအနိုင်ရရှိတာကိုတွေ့ရတယ်ဒါဟာတချို့မဲဆန္ဒ နေမည်တွေခုချိန်ထိမဲကြီးတွေ့လို့မပြီးသေးဘူးမဲရက်တွေမတိရသေးဘူးလို့တိရတယ်။ဆိုတော့2015လက72နိုင်ရလို့ခု2020မှာတော့73နေရဆိုတော့မဲရှိတွေ့လို့မပြီးသေးခင်ပါပဲ73နေရအနိုင်ရတယ်ဆိုတော့တရင်ထွက်ပေါ်နေတာပေါ့နော်ဟုတ်ကဲ့အဲတော့ UC ကတိကြထုတ်ပြန်တဲ့အခါမှတော့ပေါ်ပြီးတော့သိရမှာပေါ့ဟုတ်ကဲ့ပါဒါတော့ DBP ကလက်တတော်ဆုံစမ်းရရှိထားတဲ့အချက်လက်တွေပဲဖြစ်ပါတယ်ဆိုတော့ဒီရှမ်းပြည်နယ်မှာစိတ်ဝင်စားစရာကောင်းတာကတချို့မဲစင်နာနေမည်တွေ ၃နေရလောက်ကိုဒီပြည်သူ့လွတ်တော်မှာပေါ့เนาะ NLD ကပြန်ပြီးအနိုင်ရရှိရဲ့တချို့နေရာလေးတွေမှာတိုင်းအသာပါတီတွေကပြန်ပြီးအနိုင်ရရှိသွားတာမျိုးပေါ့အဲ့လိုမျိုးလေးတွေတွေ့ရတယ်ဒါရှမ်းပြည်နယ်မှာရှိနေပြည်သူ့လွတ်တော်မဲဆန္ဒနယ်မြေကြီးအကြောင်းမှာကချင်ပြည်နယ်မှာကိုပြန်ကြည့်မယ်ဆိုရင်ကချင်ပြည်နယ်မှာအခုချိန်ထိတချို့နေရာတွေမှာမဲရလက်တွေမရသေးတာတွေလည်းရှိတယ်ဆိုတော့ပြည်နယ်ဒီပြည်သူ့လွတ်တော်မှာပေါ့เนาะကချင်ပြည်နယ်မှာအခုချိန်ထိလက်တော်တရံချက်လက်တွေရ24မြို့နယ်မှာမြေသားတိမုတ်စေအဖွဲ့ချုပ်ကအနိုင်ရရှိသွားပြီဖြစ်တယ် ဒီကနေ2015နဲ့နိုင်ရှင့်မှာဆိုရင်တော့နှစ်နေရာပို့ပြီးရလာတာပေါ့ဟုတ်ကဲ့ဆက်ပြီးကြည့်အောင်ပါမုံကိုဆက်ပြီးကြည့် മേ ဆိုရင်မြို့သားဒီမုကေဆွဲဖွေချက်က2015တော့အ၁၀နေရာအခု2000နဲ့20မှာတော့၈နေရာပဲအနိုင်ရရှိတဲ့နှစ်နေရာလက်လွက်ခဲ့ရတယ်ပေါ့အဲ့ဒီနေရာတွေမှာနိုင်ရတဲ့ပါတီကလည်းဒီမုံပါတီတွေစူးစိပြီးတော့ပြိုင်တဲ့နေရာပေါ့เนาะမုံညှို့ရေးပါတီကနိုင်သွားတယ်လို့သိရဟုတ်ကဲ့ဒါမုံရဲ့မဲဆန္ဒနယ်မြေရလက်ပါ ချင်းကိုကြည့်ပါမယ်ချင်းมาဆိုရင်တော့မြို့သားဒီမိုကစိအဖွဲ့ချုပ်က၈00အနိုင်ရရှိခဲ့တာဒီပြည်သူ့လွှတ်တော်မှာပေါ့နော်ဆိုတော့ပြီးခဲ့တဲ့နှစ်ကဆိုရင်900ပဲနိုင်တယ်အခုတော့800စလုံးအနိုင်ရရှိတဲ့ဘောပါဟုတ်ကဲ့ဆိုတော့ကရင်ပြည်နယ်ကိုကြည့်မယ်ဆိုရင်လည်းပြီးခဲ့တဲ့2020အထွေထွေရွေးကောက်ပွဲတော့600နိုင်တယ်အခု2020မှာလည်း600ထပ်ပြီးအနိုင်ရရှိတယ်ဟာပြောင်းလဲမရှိဘူးလေပြောမလို့ဆိုလို့ရှင် DP နေမှာတော့ယာနုံပြည့်အနိုင်ရရှိတယ်ပြုတ်လို့ရတာပေါ့ဟုတ်ကဲ့ယာနုံပြည့်ဏီပါ นีบาบายาน้องพี่นีบาอนัยาရှိတာဗောနော်ဟုတ်ကဲ့ဒီကေယပီနယ်ဆိုရင်တော့ကေယပီနယ်မှာပြီးခဲ့တဲ့ရွေးကောက်ပွဲတော့ငါ600လောက်နိုင်တယ်ဒီရွေးကောက်ပွဲမှာကျွန်တော်400ပဲနိုင်တယ်ဗောနော်ဒီကလည်းဟိုနှစ်ညလောက်ဒီပြီးနယ်မှာမြေသားတိမှုစေဖွေချက်ကပြီးသုလွတ်တော်မဲဆန္ဒနယ်မြေနယ်ညလောက်လတ်လွတ်ခဲ့ရတဲ့ပြီးနယ်တခုဗောနော်ရခိုင်မှာဆိုရင်လဲကြည့်မဲ့ဆိုရင်မြေသားတိမှုစေဖွေချက်ကပြီးခဲ့တဲ့ရွေးကောက်ပွဲတော့400အခုတော့မရ ရလတ်တွေရစ်တွက်လို့ပြီးပြီလို့တော့ဒီနေအမေကတဲ့တဲ့တော့ကပေးပို့ချက်အရာတိရတယ်နှစ်နေရပဲနိုင်တယ်လို့တိရပါတယ်ရခိုင်ကတော့ထူကြတယ်ဗာပဲဖြစ်ဖြစ်ရခိုင်မာကတော့ခုနပြောလို့ရေကောက်ပွဲမကျင်းပါဘူးလို့သတ်မှတ်တဲ့နေရာတွေလဲရှိခဲ့တယ်အဲ့တော့ဒီဘက်ကိုပြောင်းကြည့်မယ်ဆိုလို့ရှင်ခရယာပေါ့နော်ခရယာမှာဆိုလို့ရှင်ဟို6နေရရှိပြီမဲ့မြေသားတစ်ပွင့်ခွဲချွတ်၄နေရနိုင်တယ်အဲ့ထက်ပါဝင်းကြီးကောနေပြီးတော့ရန်နာခံရတယ်အဲဖောင်းချွတ်ပြန်ပြီးတော့နိုင်တယ်ဆိုတာဒါလေးတွေကလည်းစိတ်ဝင်စားစရာကောင်းတဲ့ အချက်လေတခုတော့ဖြစ်တာဗောနော်အဲ့တော့ဟုတ်ကဲ့ဒါကပြည်သူ့လွှတ်တော်ရဲ့မရလက်တွေကိုတချို့တနေရာတွေမှာကြန့်ရှိနေတည်တယ်ဒါပေမဲ့အခုအချိန်ထိရလက်အရာစုစုပေါင်းပြည်သူ့လွှတ်တော်မှာမြို့သားဒီမိုကရေစီအဖွဲ့ချုပ်က260အထိအနိုင်ရရှိထားတယ်ဒါက2015年ရှင်းမဲ့ဆိုရင်ရှင်းကြည့်လိုက်မဲ့ဆိုရင်255နေရ2019တော့နိုင်တယ်အခု260အထိအနိုင်ရရှိရေဗောရရှိတယ်ပြောလို့ရတာเนาะတော့များများကြီးကိုထပ်ပြီးတော့မြို့သားဒီမိုကရေစီအဖွဲ့ချုပ်ကအနိုင်ရရှိလာခဲ့တာကိုကျမတို့စုံစမ်းသိရှိရသလား တွေ့ရပါတယ်ဒါပြည်သူ့လွှတ okay, ်တော်ဟုတ်ကဲ့ပြည်သူ့လွှတ်တော်မှာပါအမျိုးသားလွှတ်တော်မှာလည်းမိသားစုမကူစီအဖွဲ့ချုပ်ကတော်တော်များများကိုအနိုင်ရရှိရဲ့လို့တွေ့ရတယ်ဟုတ်ဆိုတော့ထူးခြားတာကဒီအမျိုးသားလွှတ်တော်မှာတိုင်းဒေသကြီးတွေအားလုံးရာနှုန်းပြည့်မိသားစုမကူစီအဖွဲ့ချုပ်ပါတီကအနိုင်ရရှိခဲ့တာကိုတွေ့ရတယ်တိုင်းဒေသကြီးတွေကိုပြင်ပြီးကြီးမှာဆိုရင်ရန်ကုန်မှာဆိုရင်လည်းစစ်ရနေရ AR ไตမကွေတိုင်းဘကိုးတိုင်းတနင်္သာရီတိုင်းစကိုင်းတိုင်းအကုန်လုံး 2015နဲ့အတူတူပဲဒါပေမဲ့ကျမတို့မန္တလေးကိုပြန်ကြည့်မယ်ဆိုရင်ပြီးခဲ့တဲ့2015တုန်းကမေဆန္ဒမြေနှစ်နေရာရှုံနေခဲ့တယ်အခုဆိုရင်တော့မေဆန္ဒမြေအဲ့နှစ်နေရာသလုံးကိုပြန်ပြီးတော့အနိုင်ရရှိခဲ့တယ်ပေါ့နော်အဲတော့တိုင်းတဲ့အာလုံးမှာမြေသာဒီပိုဆိုတော့2020 Paris Democratic Theory ရုပ်ောက်မှာပြန်ပြီးတော့အကုန်အပြည့်အဝရရှိတယ်ပေါ့နော်ဒီ DVB နဲ့เนาะအချာနီဗီကန် DVB ရဲ့သတင်းထုတ်တီးရဲ့ပိပုချက်ပိပုချက်ရဆိုလို့ရှိရင်ဒါတော့ အဲ့လိုမျိုးကြည့်ရတာပေါ့နော်ဟုတ်ကဲ့ပါဒါကတိုင်းဒေသကြီးတွေရရလက်ပါပြီးနေရတွေထဲမှာဆိုရင်လေအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီအနေနဲ့ဒီ2020မှာဆက်နှစ်ရဇလုံးပေါ့နော်အနိုင်ရရှိတဲ့ပြီးနေတစ်ခုထွက်ထွက်လာတယ်အဲ့ဒါကချင်းပြည်နယ်ချင်းပြည်နယ်မှာဒီ2020မှာ2009နဲ့မတူပဲသူကအမျိုးသားလွတ်တော်ပေါ့နော်အမျိုးသားမဲဆန္ဒနယ်မြေဆက်နှစ်ရဇလုံးကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီကအနိုင်ရရှိတယ်ဆိုတော့ မော်မဆက်ကြည့်မယ်ဆိုရင်မော်မဆိုရင်တော့မြို့သားနေမြို့စုအဖွဲ့ချုပ်ပါတီကပြီးခဲ့2015လောက်အသက်20နေရရတယ်အခု2020မှာတော့9နေရဘယ်အနိုင်ရရှိရဲ့2နေရလောက်လက်လော့ခဲ့ရတယ်ဗောနော်ဒါဆွေးနွေးစာကောင်းတာပါဆိုတော့ခုနပြောရဲဒီချင်းဗောနော်ဆိုတော့ပြည်သူ့ထွတ်တော်မာယောမြို့သားထွတ်တော်မာယောဟုတ်ဒါတော်တော်လေးကိုဆွေးနွေးစာကောင်းစစ်ဘယ်လိုမျိုးဟိုမြို့သားနေမြို့စုရဲ့ဒါ အောင်မြင်ဖို့လိုပြောပါမပေါ်နော်အသေတို့တော့သွားတွေ့ရပါတယ်ဟုတ်ကဲ့အဲ့တော့မြေသားထုတ်တော့မှအားလုံးကဒီကိုယ်စလဲစုစုပေါင်းဘယ်လောက်ရှိဆို135ဖြစ်သွားတာပါပေါ့နော်ဟုတ်ကဲ့135ရောက်ထည့်အနိုင်ရရှိခဲ့တယ်ပေါ့နော်ဒါကတချို့နေရာတွေမှာမဲရိပ်တွေ့လို့မပြီးသေးတဲ့နေရာတွေရှိပေါ့နော်ဟုတ်ကဲ့ရှမ်းမှာဆိုရင်မဲရိပ်တွေ့လို့မပြီးသေးဘူးမဲစင်နာနေမြေတော်တော်များចံနေသေးတယ်အဲကျမတို့ကချင်းပြီမှာဆိုရင်လည်းမဲရိပ်တွေ့လို့မပြီးတဲ့နေရာတွေဂျန်နေသေးတယ်ပေါ့နော်ဆိုတော့ရှမ်းမှာတော့အခုလက်ရှိ အချိန်ထိ DVB ကသတင်းရရှိချက်တွေအရာတဏျာပဲနိုင်သေးတယ်ပေါ့နော်ဒါကမေြေတက်လို့တော့မပြီးသေးပါဘူးဆိုတော့ဒီတဏျာရရှိတဲ့2015နဲ့ရှင်းမဲ့ဆိုရင်နှစ်နေရာတော့ထပ်လို့သေးတယ်ပေါ့နော်2015တော့ဘာလို့ဆိုတော့3နေရထိုင်နိုင်ခဲ့တာဟုတ်ဒါပေမဲ့ဒါမေြေတက်လို့မပြီးသေးတဲ့အချိန်မှာတော့တဏျာတော့မြို့သားဒီမိုကရေစီပွဲချုပ်ကဒီအမျိုးသားလွတ်တော်မှာအနိုင်ရရှိထားတယ်ရခိုင်မှာလည်းတဏျာပဲမြို့သား တိမကိုစီဖ ෝජ ောက်ပါတီကနိုင်တယ်ဆိုတော့အခုချိန်ထိရထားတဲ့အချက်လက်တွေအရာဆိုရင်စုစုပေါင်းအမေသာလွတ်တော်မှာ135နေရာထိအနိုင်ရရှိခဲ့တာကိုတွေ့ရတယ်ဆိုတော့ဒါကဒီရလက်ဟာတကယ်ပဲ UEC ရေထုတ်ပြန်ကြက်မှာလည်းဒီအတိုင်းပဲအနိုင်ရရှိနေပြီဆိုရင်လွတ်တော်ရဲကိုရောက်ရှိသွားတဲ့ဒီအမတ်တွေအကုန်လုံးတမရကိုဘလိုမျိုးရွေးချယ်ကြမှာလဲ ဦးနေဇော်နဲ့ဆက်ရှင်းပြပေးပါဦး။ဒါကတော့သိရပါတော့တယ်အတော့အမျိုးသားလှွတ်တော်မှာဒုသမနာတယောက်ရွေးရတာပေါ့။ဟုတ်ကဲ့။ဒီသူတို့တော့မှာဒုသမနာတယောက်ရွေးရတယ်။ပြိပခပြည်သူ့လှွတ်တော်ရောက်တဲ့အခါကျတော့တမန်စာအစုအဖွဲ့ကဒုသမနာကိုရွေးထားတယ်။တကယ်ကရွေးကောက်ဤသူတို့ရဲ့ကိုယ်စားလှယ်တွေကဒုသမနာနှစ်ယောက်ရွေးထားပေါ့။အဲ့ဒါတော့ပြည်သူ့လှွတ်တော်နဲ့အမျိုးသားလှွတ်တော်ပြီးတော့တမန်စာအစုအဖွဲ့ကတယောက်ပေါ့။အဲ့ဒါဒုသမနာ2ယောက်ပေါင်းပြီးတော့တမန်တော်ရွေးပြီးတော့ဒီကိန်းတန်းသလိုချင်ရင်ခုနသတ်မှတ်ထားတဲ့ အေးပြည့်တဲ့ပါတီဒါမှမဟုတ်အစုဖွဲ့ကစိုက်ကြိုက်တမနာကိုတင်မြှောက်ပြီးတော့အစိုးရဖွဲ့နိုင်တာပေါ့အဲ့တော့ခုဆိုရင်အမျိုးသားဒီမိုကဆိုဖွဲ့ချုပ်ကဒါ2015တထောင်တာလွန်တဲ့ရာလက်ဆိုတဲ့ခါကြတော့ဒီအစိုးရတရက်ကိုဖွဲ့စည်းတဲ့မဲဆန္ဒနယ်မြေရာလက်ပေါ့နော်အဲ့ထဲတာလွန်နေသလားဘယ်လောက်ထိတာလွန်နေသလဲအားရဆက်ပြီးရှင်းပြပေးပါဦးအဲ့ဆိုတော့ဒီမှာကြည့်ရမှာလေပြည်သူ့လဒပြည်သူ့တို့က425နေရ ပြောမှာဆိုလို့ရှိရင်တော့425ဦးရှိတာဗောနော425ဦးရှိမှာလောလောဆည်ခုနကပြောတဲ့ DVB ရဲ့သတင်းတော့မြားတဲ့ DVB ရဲ့နေမြေခံသတင်းတော့မြားရဲ့ပြုတ်စုချက်ပေါ်မူတီပြီးတော့ထားတယ်ဆိုလို့ရှိရင် energy က260ဖြစ်နေပြီပြည့်စုံလွတ်တော့မှာဟုတ်ကဲ့ဆိုတော့ဒီမှာจันทร์ shift ရဲ့จันทร์ shift ဆိုတာကဟိုအချာ charging ပါတာဘာဒီရော USB டியோ အချာပါတိအကုန်လုံးပါလိမ့်မယ်ဟုတ်ကဲ့ဒါ95 จำบ่ได <sh> <Okay, LAUGH S 1> ้ไดแม้ต <hip> <sh arp noon> <Okay. S 1> okay, uh ัวออนครเดชอ่ะต uh ัว huh. ย okay. like, ุคောက်คั่นเสียบ่รู้ก็เนี่ยดีปิสุทธิรธรรม130อ่ะนครเดชอยากပြောว่าไอ้น้อปွင့်เลยပြောว่านวินถ่ายไปซะหลอပြောว่าล่ะบ่เนาะโอเคช้าถ่าไปတော့โอเคပါอ่อยุคก็มาลွတ်ดอกโกสเล่ดีแท้กเบ้บาดิเบ้ผิดๆเนาะดี625มาดี130ห่อไล่มั้ยโอเคอุ้ม130ห่อไล่มั้ยถ่าบ่တော့เนาะโอเค130ห่อเหม420 งา30เนี่ยပြီးတော့ကျွန်တော်တို့က130ကိုနှုတ်ရင်ကျွန်တော်135งา300 135งา300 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 ကျွန်တော်60ငံတုံးကြော်လို့ရှိရင်ဘဲပါရီဖြစ်ဖြစ်ဒုသမ္မတတူကိုရွေးချယ်ခွင့်ရှိပါတယ်။ဒါကြောင့်315ကိုတဝက်ဝက်လိုက်မယ်ဆိုရင်ဟုတ်ကဲ့150နဲ့ရှင်းနေရပါ။150နဲ့ရှင်းနေရရတဲ့ဆိုရင်ကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကဒုသမ္မတတူကိုရွေးချယ်လို့ရတော့ပါ ಬಿ ။ဟုတ်ကဲ့ဒါကပြည်သူလွှတ်တော်မှာဖြစ်ပါတယ်။အမျိုးသားလွှတ်တော်ကိုကျွန်တော်တို့သွားကြည့်အောင်။အမျိုးသားလွှတ်တော်မှာ 318 900ရှိပါတယ် DVB ရဲ့တည်နှက်တော့တွင်နေငွေကြန်တည်နှက်ရဲ့ပေးပို့ခြင်းအရက်နဲ့ခံမှတွက်ချက်ထားတဲ့အခါမှာ135နေရရှိတယ်လို့ကနေဥသိရှိရပါတယ်ဟုတ်ကဲ့အဲ့တော့အများဆုံးတော့မှာ118နေရဆိုတာတကယ်တမ်းကျတော့တက်မတော်အစုဖွဲ့ရဲ့96ကိုထည့်ပေါင်းထားတာဟုတ်ကဲ့နော်တက်မတော်အစုဖွဲ့ရဲ့ဒီ96နေရကိုထည့်ပေါင်းထားတာဖြစ်တဲ့အတွက် d အတက်အကောအဲဒုသသရွေးမ <Okay. S 2> ဲ့တော့ d 56ကို230ကိုနှုတ်ပြအောင်မယ်ဟုတ်ကဲ့အဲ့တော့230ခုနေရနေပြီးတော့ d 50ခြားတော့နှုတ်လိုက်မယ်ဆိုလို့ရှိရင်160နဲ့တဲမဲပါတစ်ချဲမယ်အဲ့တော့168ဆိုတဲ့အခါကျတော့အခုလုံးလုံးစည် dbb ရဲ့ command တွက်ချက်အရာ အမျိုးသားဒီမိုကရေစီအဖွဲ့ချုပ်က၁၃၅ဆိုလုံနေသလိုဖြစ်မယ်။ဒါဆိုအမျိုးသားလွှတ်တော်ကနေပြီးတော့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကဒုသမ္မတတင်သွင်းလို့မရဘူးလား။မဟုတ်ပါဘူး။တကယ်တမ်းကျတော့60ခန်းလုံးကြော်ငြင်ကိုဒုသမ္မတတော်ဦးတင်သွင်းခွင့်ရပါပြီ။အဲ့တော့၁၆၇ရဲ့ထဲကက67ရရင်ကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကအမျိုးသားလွှတ်တော်ကဒီဒုသမ္မတတယောက်တင်သွင်းလို့ရသွားပါပြီ။ โอเคအဲ့တော့ဆက်ကြည့်လိုက်မယ်ပြည်တော်စုတ်လွတ်တော်ရောက်လာပြီပြည်တော်စုတ်လွတ်တော်ကတော့ရောက်လာတဲ့အခါကျပြည်တော်စုတ်လွတ်တော်မှာကတပ်မတော်အစုဖွဲ့ရတီတင်တဲ့ဒုသမရာတူဟုတ်ကဲ့အမျိုးသားလွတ်တော်ကတင်တဲ့ဒုသမရာတူပြည်သူ့လွတ်တော်ကတင်တဲ့ဒုသမရာတူဒုသမရာ၃ရှိလာပြီအဲ့ဒုသမရာ၃ကနေပြီးတော့သမရာတူကိုတင်ပြီးတော့စိုက်ကြိုက်အစုကဖွဲ့တော်မှာဟုတ်ကဲ့ အဲ့တော့ခုနပြောတဲ့ဒီဝေးရရှိတဲ့အချက်တွေကအခြေခံတဲ့ခါကျတော့စွစုပေါင်းမျိုးသားဒီမိုဆီဖွဲ့ချုပ်ကစွစုပေါင်း395,000ငားနေရဖြစ်နေတကယ်လို့တော့ဘလောက်လဲ640နှစ်ကိုထပ်ဝက်ခွဲလိုက်ရင်ဟုတ်တယ်မလား322နှစ်ငားအဲ့တော့မျိုးသားဒီမိုဆီဖွဲ့ချုပ်ကကနေဦးရရှိထားတဲ့အချက်တွေအများစုလို့ရှိရေကြော်လွန်နေသလိုဖြစ်နေတာပေါ့ဟုတ်ကဲ့ ဆူဆူပါမြန်မာတင်မှုကိုပြောကြောက်ပါတိကကျွန်မတို့ဒီဗီကနေဆုံစမ်းသိရှိရသလောက်ပါเนาะ395နှစ် ያ အထင်အယရှိထားတဲ့ဒါဟာတမရကိုရွေးချယ်တင်မြောက်နိုင်တဲ့ပြည်အောင်စုလွတ်တော်မှာလိုအပ်တဲ့322နှစ်နေရာထက်ကိုတော်တော်များများကြော်လွန်ပြီးတော့အနိုင်ရရှိနေတာကိုတွေ့ရပါလားဒါဟာ2015年နိုင်ရှိမဲ့ဆိုရင်လေတော်တော်များများမဲဆန္ဒနယ်မြေတွေကို ၂၀၁၅ရရလက်ထက်တာလွန်ပြီးတော့အနိုင်ရရှိခဲ့တဲ့ရရလက်ဖြစ်နေတာကိုတွေ့ရပါတယ်။ဒီရရလက်သား UEC ရဲ့ထုတ်ပြန်ချက်အရဒီရရလက်အတိုင်းပဲလွတ်တော်အမတ်တွေလွတ်တော်တွေကိုရောက်ရှိမဲ့ဆိုရင်တော့ပြည်သူတွေကရွေးချယ်တင်မြောက်လိုက်တဲ့လွတ်တော်ကိုယ်စားလှယ်တွေဖွဲ့စည်းထားတဲ့အဆိုအတက်တရားကိုတွေ့ရမှာဖြစ်ပါတယ်။ဆိုတော့အဲ့ဒီအခြေလက်တွေရဆိုလို့ရှိရင်တော့ဗောနော်ဒါကတော့မြို့သားဒီမိုဆီအဖွဲ့ချုပ်အနေနဲ့ ဒီ2020ဒီ2020ยุคောက်ป่วยยัดละอยดบရဲ့သ <स> ုံးသက်ချက်တွေเนี่ยတွက်ချက်ချက် जा သွားမယ်ဆိုလ <न> ို့ရှိရင်အစိုးရဖွင့်နိုင်ုံမကတမတော်လည်းတင်ပြောက်နိုင်ပြီးတော့เนาะနောက်ထပ်ငါးနှစ်အုတ်ချုပ်တော်ဖို့ရှိပါတယ်ဒါပေမဲ့ဒါကဒီဘီရဲ့ခံမှန်းသုံးသက်ချက်တွေဖြစ်ပြီးတော့ EUC ရဲ့တိကျတဲ့အဖြေကိုဆောင်ဆိုင်းဖို့လိုပါအောင်မယ်ဟုတ်ကဲ့